မင်္ဂလာပါဗျာတီဗီရန်ကုန်တိုင်းပြည်ရင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်မူဆယ်မြို့နန်းတော်ဂိမ်းမာလာတော့တရုတ်ပြည်တော်ပြန်2000ပြည့်တော်မီဆိုတဲ့သတင်းပဲဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လလ23ရက်နေ့ကစလို့လက်ရှိအချိန်ထိမူဆယ်နန်းတော်ဂိမ်းကနေမြန်မာနိုင်ငံကိုပြည်တော်ပြန်သူဟာ9000ကျော်အတွင်းမှာ2000ပြည့်တော်မှာဖြစ်တယ်လို့မူဆယ်လူသားချင်းစာနာထောက်ထားမှုအကူအညီပေးရရေးကွ
ကျွန်တော်တို့ကိုဗစ်ကာလမှာတရုတ်အနာဘိုင်းတွေဟာနိုင်ငံတောင်ဝင်ရှိသူတွေနဲ့ပူးပေါင်းပြီးတော့မြန်မာနိုင်ငံသားတွေကိုပြည်တော်ပြန်ခွင့်ပြုခဲ့တာပါအခုဆိုရင်တရုတ်အနာဘိုင်းတွေကထိမ့်သိမ်းထားတဲ့မြန်မာနိုင်ငံသားတွေလည်းရှိနေတာကြောင့်ကိုမင်းမျိုးကောင်းစစ်ဝင်ရှုံးကနေနေရပြန်လာအောင်လုပ်နေတယ်လို့လည်းသိရပါတယ် ကိုဗစ်ကာလမှာစာဝန်နေရအခက်ကြုံရတဲ့တရုတ်မြန်မာနယ်စပ်ယူနယ်ပြည်နယ်တေဟွန်ခရိုင်ရွှေလီကျဲကောင်မြို့စတဲ့နေရာတွေမှာတွားရောက်အလုပ်လုပ်နေတဲ့မြန်မာရွှေပြောင်းလူသမားတွေကပြန်လာကြတာလို့လူသားချင်းစာနာထောက်ထားမှုအကူအညီပေးရရေးကွန်ရက်ရဲ့တာဝန်ရှိသူဦးထေကညံကောင်တိုင်းကိုပြောပါတယ်။ဒီကကျွန်တော်တို့ရွှေလီကျဲကောင်တွေထွက်လာတယ်နန်းတော်ဘက်ကနေတပြင်ထွက်လာတယ် ပြီးတော့ပြန်ကတပေါင်းနဲ့၉တောင်ကျော်သွားပြီ။တပေါင်း၉တောင်ကျော်သွားပြီ။ပြီးလို့ရှိရင်ထူးထူးခြားခြားတော့မရှိလဲဆိုတော့ကျွန်တော်တို့တရုတ်ပြည်အနေပြီးတော့ဒီဘက်ကိုတရုတ်ပြန်အပေါက်ကနေပြန်လွတ်တယ်မြန်မာမွတ်စလင်တွေပေါ့အဲ့လူတွေပြန်လွတ်တော့ဒီဘက်ကနေပြီးတော့စာကြည့်ရေးယူတာတွေလုပ်တယ်စာကြည့်ရေးယူတာတွေလုပ်ပြီးတော့တရုတ်ပြည်ဘက်ကိုတရုတ်ဝင်ပေါက်ကနေပြန်ပို့ပါဆိုပြီးတော့ဒ
ောင်2000ကျော်ပေါ့နော်ဦး2000ကျော်ပြန်ပို့ဖို့ဆိုပြီးတော့တရားဝင်စာပို့လာတာရှိတယ်အဲ့ဒါတော့သူကတပ်ဖွဲ့ရာသူတို့ဟိုမြို့နယ်တွေသူတို့နေရက်တွေကိုမှန်မှန်မှန်နောက်ဘက်ကလုံးလုံးနေတယ်သူတို့စီစစ်ပြီးမှပြန်လက်ခံဖို့အစီအစဉ်တွေရှိတယ်ကြာဒီလို့ရှိရင်အခုပြန်လာတဲ့လူတွေကတော့အဓိကတော့ဒီမူဆယ်နဲ့အနီးတစ်ဝက်ကလူတွေလည်းရှိတယ်လို့ရွှေတိကျဲဘွားလူတွေလည်းရှိတယ်လို့ပြောပြီးမာတွေကနေပြီးတော့အဆင်ပြန်လာတဲ့လူတွေလည်းရှိတယ်ပေါ့နော်အခုပေါ့စားမှာဆိုလို့ရှိရင်လူကြီးတွေ200ကျော်သူတို့ပြောအာနာပိုင်းညာထိမ့်ထိမ့်လာတယ်မြန်မာနိုင်ငံသားတွေအဲ့ဒါလေကျွန်တော်တို့တိရတော့တော့ကောင်းစင်ဝင်ကြုံရောင်းနေပြီးတော့ခွေးမင်းကုမင်းပေါ့နော်ကောင်းစင်ဝင်ကြုံရောင်းနေပြီးတော့အခုအဲ့ဒါတွေကိုအမြန်ဆုံးနေရပြန်နိုင်အောင်ကုစားပေးနေလို့ပြီးရတယ်ကြာနန်တော်ပေါ့ကိုမြန်မာစံတော်ချိန်မနက်8နာရီကစောက်ဖွင့်တာဖြစ်ပြီးမူဆယ်ကိုဗစ်ကော်မတီကြိုဆိုလက်ခံရေးဌာနမှခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူတွေပရာဟိတကုညီအဖွဲ့တွေကပြန်လာသူတွေကိုစောင့်ဆိုင်းကူညီပေးကြတယ်လို့လည်းသိရှိရပါတယ်ခင်ဗျာ